မာကြီးရဲ့လူခွင့်ရှင်လေးဟာရှေ့ကိုပူရောက်လာတယ်တိုးတက်လာတယ်လို့ပြောဖို့ခက်နေပါတယ်။ဒါတော့မာကြီးမှာတော့လူခွင့်ရင်ဖြစ်ရုပ်သိမ်းခံရတာပေါ့လေ။အရှိကတော့နှစ်ပေါင်း50ကျော်။အာမစီတန်းလက်လက်ကွေးမကြီးမိမိဆန္ဒပေါ်တော့ကွေးမကြီးကျင်းရတဲ့ယူမကြီးရောတိုးနေရအခုလည်းပဲဒီပြီးနေတယ်မာတတိုင်းနိုင်တဲ့တို့စစ်ဖြစ်နေတဲ့နေရာတွေမှာလူရဲလူခွေရဲ့ဇုံဇုံကလေးတွေဆိုပညာတင်ကြဝင်မရတော့ဒါရီယာလူခွေဇုံဇုံပြတ်ပါလဲဆိုတော့လူတန်းလွတ်လပ်စွာအသက်ရှင်နေထိုင်ခွင့်ကိုသူတို့ရှိရမယ်လို့ပါတယ်အဲ့တော့ဒီကိစ္စနဲ့ပတ်သက်လို့ဟိုမရခိုင်မှာဖြစ်သွားတဲ့ကိစ္စရခိုင်မှာဖြစ်သွားတဲ့ကိစ္စမျိုးဆိုရင်ဘာလဲဆိုတော့ဒီမေတ္တာတရားကိုတွားပြီးတဲ့အခြေခံတာတွားပြရတယ်အဲ့တော့စခန်းပေါင်း30ကိုတဏျာထဲမှာတစ်ချိန်နဲ့တစ်မြိုင်တစ်ထည်လူအင်အားများများနဲ့ဝင်ရောက်ချင်းဟာဆိုရင်တော့ဒါသူတို့ရဲ့လူအခွင့်အရေးကိုဒါမလေးစားရောက်တယ်နောက်တစ်ခါမြန်မာရဲ့တိုင်းသားဖြစ်တဲ့ဒီလူမျိုးတွေပေါ့နော်အဲ့ဒီမှာရခိုင်တို့ပါမယ်မြို့တို့ပါမယ်တက်တို့ပါမယ်ခမီးတို့ပါမယ်အဲ့ဒီလူမျိုးတွေကိုအစုလိုက်ပြုံလိုက်ဖမ်းသွားတယ်တတ်တယ်ဒါဆိုရင်တော့အသက်ရှင်နေထိုင်ခွင့်ဆိုတဲ့ဒါကိုလူခွင့်ကိုတားပြီးချိုးပေါက်တာကြောက်တွေ့ရတယ်ဒီကျွန်တော်ပြောချင်တာကစစ်တပ်ကကင်ထားတဲ့ပြည်ထရေးကာကွယ်ရေးနဲ့နေဆက်ရေးအဲ့ဒီဝန်ကြီးဌာန၃ခုကိုရပ်သားအစိုးရအောက်စီကိုပို့ပေးရပါမယ်2008အခြေခံဥပဒေကိုပြင်ဆင်ရပါမယ်အဲ့ဒီလိုမှသာကျွန်တော်တို့အခွင့်အခမ်းလေမှုတွေတော့အကျင့်ပြတ်ခြားစားမှုတွေဟာလျော့ပါလာပြီးတော့မှတရားဥပဒေစိုးမိုးရေးနဲ့လူခွင့်ရေးအခြေအနေဟာတိုးတက်ကောင်းမွန်လာလိမ့်မယ်လို့ကျွန်တော်အနေနဲ့ထင်မြင်ပါတယ်လူခွင့်ရေးဆိုတာကိုအကျုံးပြပြီးတော့လက်လုံးလာလုပ်ချင်တဲ့အဲ့ငါနေလေရှိဥပမာဆိုတော့ကနေ့ရခိုင်ရင်းနဲ့ပတ်သက်လို့လူခွေရဲ့အကြောင်းပြပြီးတော့ပြည်လို့ရေးကိုဝင်ဆွတ်ပတ်ဖို့ကျိုးကားနေတဲ့နိုင်ငံလေးကဒါကတော့ကုလသမဂ္ဂအပေါင်းမှာပဲဒါကတော့မကောင်းတဲ့ကိစ္စစိတ်မကောင်းရလေရအဲ့တော့လူခွေရင်းနဲ့ပတ်သက်လို့ကနေ့လက်ရှိမှာပြည်ချင်းနေရာလဲအတိအဝါတော့မရှိသေးဘူးလေ